မင်္ဂလာပါဟန်ဒီတက်ဖြစ်ပါတယ်ရှင်AkhayarTechရဲ့3-minute tech knowledge ကဏ္ဍအနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဆိုတော့ဒီနေ့ဟန်ဒီပြောပြပေးသွားမှာက Under Display Fingerprint နဲ့ smartphone တွေမှာဟန်ဒီတို့တွေ့နေကြပါတော့အဲ့ဒါတွေကဘလို့လှုပ်လှုပ်လဲပြီးတော့နီးပညာနောက်ွယ်ဒီ motion နဲ့လှုပ်ဆောင်ချက်ကိုဘယ်လိုမျိုးတီထွင်တာလဲဆိုတာပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ဆိုတော့အရင်ကစိတ်ဝင်စားဖို့ကောင်းတာမလို့အစားအနေဆုံးကြည့်ပြပါနော် Let's get startedကဲ Under Display Fingerprint ကိုဘယ်ကနေစလဲ Under Display Fingerprint scanner ကိုဖုံးထုတ်လုပ်တဲ့သူတွေကဒီဖုန်းမျက်နှာပြင်ပို့ပြီးတော့ကျဲလာအောင်ပေါ့နော်အဲ့ဒီ reaction နဲ့စပြီးတော့ထုတ်လုပ်ခဲ့တာဖြစ်ပြီးတော့ဒီ Under Display Fingerprint ကအခုနောက်ပိုင်းမှာဆိုလို့ရှိရင် mirage phone တွေမှာအစဟန်ဒီတို့တွေ့လာရတယ်ဆိုတော့တော်တော်လေးကိုဒါ user experience ရလဲအဆင်ပြေစေတယ်ပြီးလို့ရှိရင် Under Display Fingerprint နဲ့ဖြစ်တဲ့အတွက်ကြောင့်မလို့တကယ်ကို motion နဲ့လှုပ်ဆောင်ချက်တစ်ခုလို့ပဲပြောရမှာဖြစ်ပါတယ်ဆိုတော့သူကဟန်ဒီတို့ဒီလက်ပွေရလေးကို display ပေါ်မှာတင်လိုက်တာနဲ့ချက်ချင်း check ကနေဖွင့်သွားတဲ့နည်းပညာပုံစံလေးဖြစ်ပါတယ်ဖုန်းတွေရဲ့ fingerprint scanner ရဲ့အစကဘာလဲဒီဖုန်းတွေရဲ့ fingerprint scanner တွေကဆိုလို့ရှိရင်ဒီ biometric recognition လို့ပဲနည်းပညာပိုင်းမှာတော့အသစ်မဟုတ်ဘူး fingerprint scanner တွေက laptop တွေမှာလွန်ခဲ့တဲ့10စုနှစ်ကလေးကထည့်လာခဲ့တာဖြစ်ပြီးတော့ mobile phone တွေမှာတော့2004ခုနှစ်ကလေးက Pantech ရဲ့ GL11 မှာပထမဆုံးပါဝင်ခဲ့တာဖြစ်ပါတယ်ဒီနည်းပညာက2013ခုနှစ်မှာဆိုလို့ရှိရင်တော့ Apple ရဲ့ fingerprint scanner နဲ့ပထမအဆုံးဖုန်းဖြစ်တဲ့ iPhone 5s နဲ့အတူတပတ်ပြန်နေလာတယ် Touch ID နဲ့ပထမဆုံး fingerprint scanner ဖြစ်လာတယ် Apple ကနောက်ပိုင်းမှာမျက်နှာပြင်ဖုန်းအပြည့်ဖြစ်ဖို့အတွက် face recognition နဲ့အစားထိုးခဲ့ပြီးတော့ smartphone အားလုံးအတွက်စံတစ်ခုဖြစ်ခဲ့တယ်နေ့အနေငယ်နောက်ပိုင်းမှာတော့Apple က fingerprint scanner ကို face recognition နဲ့အစားထိုးခဲ့တယ်လို့ပဲတခြားဖုန်းထုတ်လုပ်တဲ့သူတွေကလည်း Under Display Fingerprint နဲ့အစားထိုးခဲ့ကြပါတယ်။ကဲ fingerprint scanner ကဘယ်လိုလုပ်လဲ။သူ physical ပဲဖြစ်ဖြစ် Under Display ပဲဖြစ်ဖြစ်သူ့ရဲ့လှုပ်ဆောင်ချက်ကအတူတူပဲဖြစ်ပါတယ်။ဖုန်းရဲ့မျက်နှာပြင်အောက်မှာလက်ပွေရဖတ်ဖို့အတွက်နေရာလေးတည်တံ့ပါဝင်ပြီးတော့ sensor ပေါ်လက်တင်လိုက်တာနဲ့လက်ပွေရပုံစံ snapshot လိုက်တယ်ကင်မရာပဲဖြစ်ဖြစ်စင်ဆာပဲဖြစ်ဖြစ်ဖတ်တယ်ဖတ်ပြီးတာနဲ့ဖုန်းထဲမှာတင်ထားတဲ့ကိုယ့်ရဲ့လက်ပွေရ data နဲ့တိုက်စစ်ပြီးတော့တူတယ်ဆိုတာနဲ့ဖုန်းကိုဖွင့်ပေးမှာဖြစ်ပါတယ် Under Display Fingerprint Scanner မှာသူက type က2မျိုးရှိတယ် Optical နဲ့ Ultrasonic ဆိုပြီးဖြစ်ပါတယ် Optical sensor ကလက်ပွေရနာကိုအလင်းရောင်နဲ့လင်းပေးလိုက်ပြီးတော့ Scanner ရဲ့ကင်မရာကလက်ပွေရကိုဖုံးပစ်လိုက်တယ်အဲ့ဒီအလင်းရောင်နဲ့ဖုန်းရဲ့ animation အဖြစ်တွေ့ရတယ်ဖုန်းထဲကမှတ်တမ်းတင်ထားတဲ့လက်ပွေရနဲ့တိုက်စစ်တယ် Optical sensor ကလုံခြုံရေးမှာအားနေတယ်လို့ပြောလို့ရပြီးတော့သူကရိုးရိုးကင်မရာနဲ့ပဲ fingerprint ပုံစံဖမ်းယူတာဖြစ်တဲ့အတွက်ကြောင့်မို့ရေးစိုးနေတာတို့လက်ကအစီပြတ်နေတာတို့တခါတလေ recognition မဖြစ်နိုင်တာရှိနိုင်ပါတယ် ultrasonic ကတော့ optical ထက်ပိုကောင်းပြီးတော့အလင်းရောင်သုံးမဲ့အစားသူက ultrasonic second wave ကိုထုတ်လုပ်ပြီးတော့လက်ကို ultrasonic second wave နဲ့တိုက်လွတ်လိုက်တယ်ပြီးတော့လက်ပွေရရဲ့ပုံပုံတိကျတဲ့ 3D ပုံရိပ်ကိုဖမ်းယူလိုက်တယ်ဒီနီးလန်းကဆေးဘက်ဆိုင်ရာတွေမှာတုံးတဲ့ ultrasonic machine နဲ့တော်တော်လေးကိုဆင်တူတယ် ultrasonic က security ဘိုင်းမှာနည်းနည်းလေးပို့ပြီးတော့ optical ထက်ပိုကောင်းတယ်ဘယ်လိုလဲဆိုတော့လက်ပွေရရဲ့ 3D ပုံစံပုံရိပ်ကိုအတုလုပ်ရတာတော်တော်လေးကိုခက်လို့ပါ optical sensor ထက်ပိုပြီးတော့ stable ဖြစ်တဲ့အပြင်လက်ရည်ဆူနေတဲ့အချိန်တောင်မှသူကအလုပ်လုပ်နိုင်အောင်တွေ့ရတယ် ultrasonic fingerprint scanner တွေကိုတော့ high end flagship တွေမှာပဲတွေ့ရတတ်တာဖြစ်ပါတယ်နောက်ပိုင်းမှာတော့ဒီနည်းပညာကိုပဲအခြေခံပြီးတော့ under display camera နဲ့ under display speaker တွေကိုပါစပြီးတော့တွေ့နိုင်တော့မှာဖြစ်ပါတယ် under display camera ဆိုလို့ရှိရင် haptic feedback ကိုအသုံးပြုပြီးတော့ earpiece တွေကထွက်တဲ့အသံမျိုးကိုကြားရမှာဖြစ်ပြီးနောက်ပိုင်းမှာဆိုလို့ရှိရင် wireless charger နည်းပညာတိုးတက်လာတာဖြစ်တဲ့အတွက်ကြောင့်မလို့ smartphone တွေပါအခုမြင်နေရတဲ့အပေါက်တွေလုံးဝပျောက်ကွယ်သွားမှာဖြစ်ပါတယ်ကဲဒီနေ့ဟိပြပေးသွားတာကတော့ Under Display Fingerprint ဘယ်လိုလုပ်လဲဆိုတာနဲ့ပတ်သက်ပြီးတော့နည်းပညာနောက်ွယ်ရထူးဆန်းတဲ့တီထွင်မှုတွေပဲဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာဘယ်လို knowledge sharing တွေလုပ်ပေးသွားမယ်ဆိုတာကိုဆက်ပြီးတော့စောင့်ကြည့်ပေးပါအောင်နော်အစနေဆုံးကြည့်ပေးရတဲ့ကျေးဇူးတင်ပါတယ်အားလုံးပဲတတာ